ွန်တော်နိုင်ငံတော်ကို20ကြာနားမူပို့စည်းလာခဲ့တဲ့ဖက်စစ်ကျမ်းဖက်အာဏာရှင်စနစ်ဟာနောက်ဆုံးထွက်သက်ဖြစ်ရဲ့ရဲ့ပဲကျန်တော့တဲ့အခြေအနေရှိပါပြီ။ဒါပေါ်တည်တာလဲဆိုတော့အခုဒီမင်းရထုတ်ပြန်လိုက်တဲ့ပြည်သူချွေးနေပြရစီဆိုတဲ့နိုင်ငံတကာရဲ့လူလားချက်ပေါ်မှာထင်ဟပ်ပြီးတော့ဆက်ပြီးအကျန်းဖက်ရုံမာဖို့ကြိုးစားမဲ့ဖက်စစ်မိတ်ဆာမင်းအွန်လိုင်းအုပ်စုရဲ့ကံလန်းချက်ကိုကြည့်ရင်သူတို့ဟာဘလို့မှမရှိနိုင်မကင်နိုင်အခြေအနေရောက်နေပြီ။ချစ်ဆက်သွားလို့ရှိရင်လုံးဝတက်လုံးပြိုကွတော့မဲ့အခြေအနေလည်းရောက်နေပြီ။သို့မဟုတ်နောက်ဆုံးဆွဲဆန့်မဲ့အာဏာသက်ဆိုးအတွက်ကိုရုပ်ောက်ပဲဗန်းပြဖို့သူတို့တာလင်သဘောထားကြီးကြောင်းကဘာကိုဆက်ပြဖို့ဆိုတဲ့ရုံမာလီဆယ်သောအကြံစီနဲ့ဖိတ်ခေါ်လာတာကျွန်တော်ကြားသိရပါတယ်။ဒါတိတော့ကျွန်တော်ကဥပမာဥပမာလေးနဲ့ပြောပြချင်လို့ပါ။ကဘာဝါကြီးရဲ့ဖွဲ့စည်းပုံရပါတော့ကြောက်တုံးကြောက်ဆိုင်ခဲတွေဘယ်လိုမှကြောတယ်ဆိုတော့အရာဝတ္ထုပဲဖြစ်ဖြစ်စီသူ့မှာဖွဲ့စည်းထားတာရှိပါတယ်ဈားထဲမှာသဘာဝလည်းဖြစ်တည်နေတဲ့ပက်ချားရိုက်တွေအလွာလိုက်တွေပေါင်းဆက်ထားတဲ့အနေထားတွေရှိပါတယ်စစ်တပ်ဆိုလည်းပဲတသားလူတကြက်ကြီး CSM RSM စသဖြင့်အလွာလိုက်ထွားလိုက်နေသူအလွာလိုက်တွေဖွဲ့စည်းထားတာရှိတယ်အခုဖြစ်ပေါ်လာတဲ့နောက်ဆုံးဖက်စစ်ဟာဒီမိဆာကောင်မင်းအောင်လိုင်းရဲ့မဲမတမာမှုကြောင့်အာဏာသိမ်းရပါတယ်ဆိုတော့ဘလို့မှဖြစ်နိုင်စီမရှိတဲ့အကြောင်းပြချက်ပေါ်မူတည်ပြီးဖက်စစ်ရုံမာသောအာဏာရှင်စနစ်အသက်သွင်းမှုကြိုးပမ်းလာမှုအခြေအနေကိုအောက်ခြေကစစ်တီတပ်သားအလွာလိုက်အလွာလိုက်ဟာအခုဆိုရင်အင်းအားအနည်းဆုံး6000ကနေတသိန်းကျားသေသွားပြီးတဲ့၃နှစ်ကျော်ကာလနောက်မှာအခုဆိုရင်အလွာလိုက်တွေမကတိုင်းမှုအစင်းတွေဒီပါဖမ်းဆီးချုံနှောင်နေတာဖြစ်နေပြီဖြစ်ပါတယ်တိုင်းမှုတွေအများကြီးထောင်ထဲမှာဖမ်းယုံတွေမကဘူးသူတို့ပိုင်ဆိုင်မှုစီးတွေပါအလုံးသိမ်းပြီးတော့မင်းအောင်လိုင်းဟာစစ်သုံးစရိတ်ဖြစ်ပြည်သူကိုရဲဆက်သက်ချေမှုမှုရုရှားကတိုက်လေမှုတွေကိုငှားပြီးတော့ကိုယ်နိုင်ငံသူနိုင်ငံသားတွေကိုရဲဆက်ဆက်ဘုံကျဲတက်ဖြတ်ဖို့ဒီပိုင်ဆိုင်မှုတွေအသုံးပြလာတာကိုအောက်ခြေကအလွှာတွေဟာဘလို့မှမခံစားနိုင်တော့ပဲနဲ့အခုဆိုရင်ဘီကုံရန်ကုံရိတ်ခါကုံတက်သွင်းတပုံထဖို့အလုံးနီးကပ်နေတဲ့အခြေဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကသဘာဝကပေးလာတဲ့ဘလောက်ပဲခိုင်မာတဲ့ဖွဲ့စည်းပုံရှိပေသေးကျွန်တော်တို့စနစ်တကျဟန်ချက်ညီစိတ်ရှည်ရှည်အချက်မှန်မှန်နဲ့လှုပ်ဆောင်နိုင်ရင်အောင်မြင်နိုင်မယ်ဆိုတဲ့အကြောင်းကျွန်တော်ပြသချင်တာပါ။ဒါဆိုရင်သဘာဝအလျောက်ဖြစ်ပေါ်လာတဲ့တောင်ပြုံမှုကျလာတဲ့ကြောက်တုံးကြီးတလုံးဖြစ်နေဒီမှာအလွန်လိုက်အလွန်လိုက်အချက်တွေရှိနေဒီကြောက်တုံးကြီးအကြီးကြီးတော့အကြီးကြီးအခုဒါကျွန်တော်တို့နောက်ကြောက်တုံးကြီးကိုတလွားကြီးတလွားကြီးဖဲ့ထုတ်ပြီးတော့လမ်းခင်းပြနေတာဖြစ်ကြောက်တုံးကြီးဖြစ်လမ်းမှာပိတ်ဆို့ပြီးတော့လမ်းသားလမ်းလာလေးနောက်ဆက်ဖြစ်နေတယ်ဆက်သွားလို့မရဘူးမတော်ရင်သွားလို့မရဘူးဒီကြောက်တုံးကြီးကြောင့်တော့ကျွန်တော်ဒီကြောက်တုံးကြီးဒီဇိုင်းထားမလားဒီကြောက်တုံးကြီးကိုဗစားစီထုချေပြီးတော့လမ်းဖြစ်ပြန်ခင်းအသုံးပြလိုက်ပြီပိတ်ဆို့နေတာစီနဲ့ဖေရရောက်တယ်ရှုံနုံဘွက်ကြားသွားနေပြီဒီများတို့လည်းလမ်းကောင်းတစ်ခုပေါ်ပေါ်လာမှာဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကအလွန်လိုက်ဖွဲ့စည်းထားတယ်ဆိုတဲ့အရာကိုကျွန်တော်တို့ကစနစ်တကျဆိတ်ရှည်လက်ရှည်နဲ့လိုအပ်တဲ့နီးပြောင်မှန်မှန်ကန်ကန်သုံးပြုပြီးဖွဲ့ထုတ်ပြနိုင်ဖို့ပဲလိုတယ်ဆိုတော့ဖြစ်ပါတယ်အဲ့တော့တုံးကြီးတုံးဘုံကျွန်တော်တို့ကြက်ကြလက်ကြဖတ်ထုတ်နိုင်မယ်ဆိုရင်သူ့အလွာကိုတော့ဈာတဲ့တတ်ရှုံတယ်မို့တော့လို့လာပေါ့။အောင်လိုက်ကြီးကျွန်တော်တို့ကဖတ်ထိုးဖောက်ပြီးတော့လုပ်နေရင်တော့ပြီးမှာမဟုတ်ဘူး။သူ့မှာမာကျော်မှုအဆင့်တစ်ခုရှိတယ်။အဲ့တော့သူ့အလွာအကြားဘာရှိလဲ။ရှိတဲ့အကြားကိုကျွန်တော်တို့ကစိမစကြထည့်ပြီးအလွာလိုက်အချက်လိုက်ဖတ်ထုတ်ပြီးရောတဲ့နေရာမှာဘူးထိနေမြင့်မရှိစေဘဲခင်းမင်းနိုင်ဖို့ပဲအရေးကြီးတယ်ဆိုတဲ့အကြောင်းဥမာအနေနဲ့ကျွန်တော်တင်ပြပါမယ်။